မင်္ဂလာပါခင်ဗျာ။ဩဂတ်စ်လ၂၂ရက်နေ့အတွက်မြစီမတီဗီရဲ့နောက်ဆုံးရသတင်းလေးနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်လေးကိုတင်ဆက်ပေးပါတော့မယ်။ဒီနေ့မှာဆိုရင်တော့ပြန်ကြားရေးဝန်ကြီးကိုရသေးတောင်မြို့နယ်အမှတ်ဒေါခင်စောဝေကကန့်ကွက်စာပို့တဲ့သတင်းပါဝင်။နိုင်ငံတကာသတင်းချိုးနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရခိုင်ပြည်နယ်ဦးသေးတောင်မ
ခေါ်နဲ့ပတ်သက်ပြီးနိုင်ငံပိုင်သတင်းစာတွေမှာဖော်ပြတဲ့အခါပင်ငါလီလူမျိုးစုတော်ဖြောက်ထားတဲ့အတွက်ပြည်တိုင်းဝင်ကြီးကိုကန့်ကွက်စာပေးပို့တာလို့သိရပါတယ်။ယသိတော်မက်ဒၚခင်စောဝီရဲ့ပြောကြားထားမှုတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။သတင်းနောက်အောင်မျိုးမင်းကနေပြည်တော်ကနေပေးပို့ထားတာပါ။ဒီဒုလတော်အစည်းအဝေးမှာအဒီအဆိုတခုတင်ခဲ့တယ်ဒီရခိုင်ပြည်နယ်မြောက်ပိုင်းကုသီတောင်မောင်တော်ရသေးတောင်ကိုပေါ့နော်ဒီတရားဥပဒေစိုးမိုးရဲ့ဥချုပ်ရေးဘိုင်းနေမှာအစည်းအမံကောင်းကောင်းနဲ့လုပ်ဖို့အတွက်အဒီအဆိုတင်ခဲ့တဲ့နေရာမှာအဒီကအဲ့ဒီမှာစာသားဘန်ဂလီလူမျိုးဤအစွန်ရောက်အကျံဖက်မှုဆိုတဲ့အဒီထည့်သုံးခဲ့ပါတယ်ဒါပေမဲ့လည်းအဒီတို့ကြေးမှုသတင်းစာမှာရောမြမအလင်းသတင်းစာမှာရောဘင်္ဂလီလူမျိုးဆိုတဲ့စာတန်းကိုဖျောက်ထားတာတွေးပါတယ်အဲ့တကြောင်အန်တီတို့အနေနဲ့ဒီလောက်လွတ်တော်ကနိုင်ငံဘူပေါ့နော်ဒီမြန်မာနိုင်ငံအတွင်းမှာလွတ်တော်မှာပဲပြောလို့ရပြီလွတ်တော်အတွင်းမှာအန်တီအနေနဲ့ဒီအဆိုကိုလည်းဆွေးနွေးဖို့အတည်ပြုခဲ့ပြီးဖြစ်ခဲ့ရတာနဲ့အခုလိုနိုင်ငံတော်ပိုင်ကနေဒီလိုမျိုးဖျက်တောက်တာဟာအန်တီအနေနဲ့ကျေနပ်မှုမရှိဘူးအန်တီအပြင်အန်တီတို့ဒီရခိုင်ပြည်နယ်မှာဒီထိုင်ကြတဲ့ရခိုင်တိုင်းရင်းသားများအားလုံးဒီလေအန်ဒီတို့ဒီဘင်္ဂလီလို့ပဲခေါ်တယ်အတူကောက်ဆိုရင်အန်ဒီတို့ကလာလို့ပဲခေါ်ကြတယ်ဘာဖြစ်လို့ဒီနာမည်ကိုသူတို့အတိအမဲ့မပြုတ်နိုင်တာလဲဆိုတာကိုအန်ဒီကမိန့်မောက်ဖို့ပြလိုက်တာဖြစ်တယ် YBS 96ကာရီမှာလုံခြုံရေးတွေလိုက်ပါနေမှုကို YRTA မသိရှိသေးဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ် YBS 96ရေတွေမှာလုံခြုံရေးတက်ဦးထားရှိပြည်ဆွဲပေးနေတယ်ဆိုတဲ့အပေါ်ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးအာဏာပိုင်အဖွဲ့အနေနဲ့တင်းချမသိရှိသေးဘူးလို့ဒေါက်တာမောင်အောင်ကမျက်စိမှောက်ကိုအတည်ပြုပြောဆိုလိုက်ပါတယ်။လက်ရှိမှာ YBS 96ပြင်လိုင်းမှာပြေးဆွဲနေတဲ့ရေ28စီးအနေနဲ့ခရီးတဲ့အစည်းညားတဲ့ရုံတက်ရုံစင်းချိန်တွေမှာဒီစည်းကိုလုံခြုံရေးတပ်ဦးချစမ်းသပ်ခံထားတယ်လို့ကမ္ဘာနီဘက်ကဆိုပါတယ်။လက်ရှိမှာ YBS 96ပြင်လိုင်းမှာပြေးဆွဲနေတဲ့ရေ28စီးအနေနဲ့ခရီးတဲ့အစည်းညားတဲ့ရုံတက်ရုံစင်းချိန်တွေမှာဒီစည်းကိုလုံခြုံရေးတပ်ဦးချစမ်းသပ်ခံထားတယ်လို့ကံမီဘက်ကဆိုပါတယ်။လုံခြုံရေးရိထားပြစ်တာကတော့မကြသေးမီက YBS 20မှာဖြစ်ပွားခဲ့တဲ့ရေမောင်းကိုရိုင်းပတ်စံကောက်ခံမှုကိုပပျောက်စေလိုတဲ့အပြင်ရေပေါ်မှာကပိုက်နက်ခံရမှုမဖြစ်စေဖို့အတွက်လည်းခီးတယ်ရီရင်စည်းကကိုမှန်ကန်စွာထည့်သွင်းစည်းနှင်းစေနိုင်ဖို့အမျိုးသမီးခီးတယ်ရီကိုကာအင်တရီပြပြားစေဖို့ပြုလုပ်သူကိုအချိန်မီထိန်းသိမ်းဆောင်ရွက်နိုင်ဖို့ရှိတဲ့အကြောင်းအဲ့ဒီရင်လိုက်ပြီးတောင်းယူပြေးဆွဲနေတဲ့Only Focus General Service အများပိုင်းကမ်ပဏီလီမိတက်ရဲ့အထွေထွေမန်နေဂျာဦးမင်းဟန်ပြောပါရစေ Only Focus General Service အများပိုင်းကမ်ပဏီနေနဲ့အဲ့လိုလုံခြုံရေးလိုက်ပါစေမှုကိုအတိအကျဖြစ်စေဖို့တက်ဆိုင်ရာစီခွင့်ပြုချက်တောင်းခံမှုတွေအစစ်အစစ်လောက်ဆောင်သွားမယ်လို့သိရပါတယ်လက်ရှိမှာ Only Focus General Service ကမ်ပဏီနေနဲ့ YBS 2056ကိုတာဝန်ယူပြည့်စွဲပေးနေတာလည်းဖြစ်ပါတယ်ဆက်လက်ပြီးအမှုပညာသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်ပထမဆုံးတကူတော့အခွေထွက်ဖို့ကြိုးပမ်းနေတဲ့တားငယ်ဆိုတဲ့တရင်ကိုတရင်နောက်ချက်ချက်နိုင်ကတင်ဆက်ပေးပါပါမြန်မာ Idol Season 2 Winner ဖြစ်တဲ့အဆိုတော်တားငယ်ဟာအခုလောလောဆယ်မှာပထမဆုံးတကူတော့အခွေထွက်ဖို့ကြိုးပမ်းနေရလို့သိရပါတယ်တားငယ်ကိုအားပေးတဲ့ပရိသတ်တွေထဲမှာလူမျိုးစုံပါဝင်တာကြောင့်ပရိသတ်တိုင်းအတွက်ပထမဆုံးအခွေမှာတချင်းမျိုးစားစုံစုံလင်လင်ထည့်သွင်းသွားမှာဖြစ်တယ်လို့တားငင်ကပြောပါတယ်။ဒီကတော့ဆိုတော့80ရာခိုင်နှုန်းတော့ပြီးနေပြီ။အဲ့တော့ဆိုတာကတော့ဆိုနေပြီ။ဒီတနေ့ရပဲကျွန်တော်ဒိတ်နေယူပြီးဆိုတယ်။အဲ့တော့တန်တဲ့မော်ဗျာ။ပြီးတော့ပြီးနေပြီ။ဆက်ပြီးတော့လုံးအောင်ပေါ့ကျွန်တော်မြင်မြင်လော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 ကြီးတော့မလုပ်ချင်ဘူး။ဘာမှမလုပ်ချင်ဘူး။အမွေးတော့ကတချင်းတွေကိုပဲထက်တလဲလဲတီဆိုနေတဲ့အတွက်တားငယ်ရဲ့ပြိသက်တွေကတော့တကိုတော်ခွေအမြန်ဆုံးထွက်ဖို့တိုက်တွန်းနေကြပါတယ်။ဒါကြောင့်ဒီတကိုတော်ခွေကိုလာမယ့်မြန်မာ Idol Season 3မစတင်ခင်မှာထုတ်ဝေနိုင်မှုစူးစမ်းနေရလို့တားငယ်ကပြောပါတယ်။
အစောတော်တိုင်းငယ်ဟာပြီးခဲ့တဲ့မြန်မာ Idol Season 2မှာပြိုင်ဘက်ဖြစ်တဲ့ဘီလီလာမင်းအေးကိုကြော်ဖြတ်ပြီးဝင်နာအဖြစ်ဆူရရှိခဲ့သူလည်းဖြစ်ပါတယ်စီးပွားရေးသတင်းတွေကိုလည်းတင်ဆက်ပေးကြပါတယ်ပရိဘောဂပစ္စည်းလို့ပြောလိုက်တာနဲ့တစ်သားနဲ့ပြုလုပ်ထားတာတွေကိုပဲပြင်းပြမိမှာဖြစ်ပါတယ်။အခုတော့တစ်သားပရိဘောဂပစ္စည်းတွေအပြင်ဝါနဲ့အလှဆင်လာကြတဲ့ပရိဘောဂပစ္စည်းတွေကိုလည်းဈေးကွက်ထဲမှာမြင်တွေ့လာရပြီဖြစ်ပါတယ်။မတ်တက်အောင်ကဝါပရိဘောဂလုပ်ငန်းအကြောင်းကိုတင်ဆက်ပေးထားပါတယ်ခင်ဗျာ။မစ်စီမာစီဘွားရေးသတင်းတော်ပရိဘောဂတစ်ခုဝယ်ယူတော့မယ်ဆိုရင်အင်းဆုံးပြင်းမြင်မိတာကတစ်နဲ့လှုပ်ထားတဲ့ပရိဘောဂတွေပါ။ဒါအပြင်အခန်းတွင်းအလှဆင်တော့မယ်ဆိုရင်လေတင့်နဲ့တခြားအလှဆင်ပစ္စည်းတွေကိုပဲပြင်းမြင်မိကြမှာပါ။နေရာထဲမှာတွေ့နိုင်ပြီးအလွယ်တကူရရှိနိုင်တဲ့ဝါးတွေနဲ့တော့အလှဆင်ဖို့နဲ့ပရီဘော့ကအဖြစ်အသုံးပြုဖို့တွေးမိကြဖို့တော့ရှားမယ်ထင်ပါတယ်။ဝါးနေရာတကာမှာတွေ့နေကြတယ်ဆိုတော့ဝါးဖာနီချာဆိုတာလူတွေရဲ့အသိဟိုအထင်ကြီးစိတ်ဝင်စားတယ်သိမရှိကြအောင်။ဒါမဲ့နိုင်ငံခြားသားတော့ဝါးဆိုရင်အရန်ကြိုက်ကြတယ်ဟုတ်တယ်မလား green ဖြစ်တယ် eco ဖြစ်တယ်ဒီလိုတွေပြောကြတယ်ဆိုတော့သူတို့ကတော့ပူကြိုက်ကြကျွန်တော်ဒီပမာပြည်လူကဟိုပေါ့မှားတဲ့လူတွေလည်းရှိပါတယ်နိုင်ငံသားတွေလည်းကျွန်တော်အများကြီးရောက်ရပါတယ်ဝါနဲ့ပြုတ်ထားတဲ့ပရီဘောကတွေကလက်ဝင်လှပါတယ်ပြည်တွင်းကစိတ်ဝင်စားမှုထက်ပြည်ပကလာရောက်နေထိုင်သူတွေရဲ့စိတ်ဝင်စားမှုကိုလည်းပိုရတယ်လို့ပြောပြပါတယ်အခုတော့လူအများသိထားတဲ့ဝါကကြာရှည်မခံဘူးပိုးကြတယ်ဆိုတာတွေမဖြစ်အောင်ပြုတ်ပြင်ပြီးပရီဘောကတွေအိမ်အလှဆင်ပစ္စည်းတွေကိုထုတ်လုပ်နေကြပြီဖြစ်ပါတယ်အရင်လိုတော့ဝါကမခံဘူးဆိုတော့သဘောမဟုတ်တော့ပါဘူးနောက်တစ်ခါအခုဆိုရင်လဲဝါထဲမှာမှဟိုဝါဖြစ်ပြီးတော့မဟုတ်ဘူးလေတစ်လိုမျိုးမာတဲ့ဝါတွေအကျော်ရှိတဲ့ဝါတွေတကယ်တမ်းအခုစက်တက်ထားတာရဆိုရင်ဝါရဲ့ဒီမာစင်ပေါ့မာစင်ကတံမဏိလောက်ကိုရှိတယ်အဲ့ဒါကိုကြာကြာခံအောင်လုပ်နိုင်ဖို့ပဲလိုတယ်လေဝါကိုပရီဘောဂဖြစ်ထုတ်လို့ရမှာတော့ချာရှည်ခံမှုကိုအဓိကထားပြီးပြုပြင်ထုတ်လုပ်ထားတယ်လို့ပြောပြပါဗျာ။ပြိပတ်ကိုတင်ဖို့နိုင်ဖို့အတွက်ခြေလန်းတွေစနေပြီဖြစ်ပေမဲ့လိုအပ်ချက်တွေရှိနေသေးတယ်လို့လည်းပြောပြပါဗျာ။ဖြုတ်ပြီးတော့ပိုကြမှာပြန်ဆင်တဲ့ပုံစံမျိုးလုပ်နိုင်တော့အကောင်းဆုံးမှာပဲ။ဟိုကျွန်တော်ပြည်တွင်းအတွက်ကတော့မလိုကြဘူးနော်။ကျွန်တော်အနေနဲ့တော့ export ရလို့ဟိုကြီးကြီးမားမားမရှိသေးပါဘူး။ဟို sample အနေနဲ့စင်ကူတော့ပို့တာတော့ကျွန်တော်ရှိဘူးတယ်။နိုင်ငံတကာဇယောကကိုရရှိနိုင်ဖို့အတွက်လက်မှုလုပ်ငန်းပိုင်မှာလိုအပ်ချက်တွေရှိနေသေးပြီးလုပ်သားတွေအတွက်ဤပညာတွေလည်းဖြန့်ဝေပေးဖို့လိုအပ်နေသေးတယ်လို့ပြောပြပါဗျ။လက်ရှိအချိန်မှာတော့ဝါပရီဘောဂါတွေကိုနိုင်ငံခြားသားဝင်ထွက်များတဲ့နေရာတွေမှာသာအများဆုံးမှာယူမှုတွေရှိနေတယ်လို့သိရပါဗျ။ပြည်ရင်းသတင်းတွေပြီးတဲ့နောက်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဘာစီလိုနာမှာကားနဲ့တိုက်ခိုက်မှုကျူးလွန်ခဲ့သူကိုအသေးဖမ်းဆီးရမည်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပါစီလိုနာမြို့မှာလူအုပ်အတွင်းကားနဲ့ဝင်တိုက်ခိုက်မှုကျူးလွန်တဲ့တန်တရားရှိသူ Yunus Abaya Google စပိန်ရဲ့တပ်ဖွဲ့ကမနေ့ကအသေးဖမ်းဆီးလိုက်ရပါတယ်။မော်ရိုကိုနိုင်ငံသား Yunus ကိုအပူတပြင်းလိုက်လံရှာဖွေမှုအဆုံးတတ်လိုက်ပါချိန်မှာသူ့ရဲ့ကိုယ်မှာအသေးခံဘုံးဘွဲကပတ်အတုကိုဝတ်ဆင်ထားကြောင်းသိရပါတယ်။စပိန်ရဲ့တပ်ဖွဲ့က Twitter မှာတရားခံကိုဖမ်းဆီးမိပြီးတေဆုံးကြောင်းဖော်ပြထားပါတယ်။ပြီးခဲ့တဲ့သတင်းတစ်ပတ်အတွင်း IS အဖွဲ့ကသူတို့ကျူးလွန်ကြောင်းကြေညာထားတယ်။ဘာစီလိုနာနဲ့ပင်လယ်ကမ်းခြေကမ်ဘာရီမြို့တို့မှာလူသေဆုံးမှုများပြားခဲ့တဲ့လူအတွင်းကားနဲ့ဝင်တိုက်ခိုက်မှုကျူးလွန်မှုတန်တရားရှိအစိုးရအဖွဲ့စံတော်မှာ Yunus ကနောက်ဆုံးကြံရှိနေသူဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုမှာလူလေးဦးကိုဖမ်းဆီးချနိုင်ပြီးကျန်းသူတွေကအေကန်နာကမ်းခြေမြို့ကသူတို့ရဲ့ဘုံလုံးအလုံးရုံအတွင်းမတော်တဆပေါက်ကွဲမှုကြောင့်သေဆုံးခဲ့ကြပြီးဖြစ်တယ်လို့ရဲကယူဆထားပါတယ်။အဲ့ဒီပောက်ပွဲမှုတွေတည်ဆုံသူတွေမှာအဖွဲ့ရဲ့အဓိကဖြစ်သူမော်ရိုကိုနိုင်ငံသားမော့စလင်ဘာသာရေးကောင်းဆောင်ပါကီစတီလည်းပါဝင်ပါတယ်။ဘာစီလိုနာမြို့လန်အတွင်းလူအုပ်ကိုကားနဲ့ဝင်တိုက်ခဲ့ပြီး၄ရက်မြောက်မှာအသက်၂၂နှစ်ရှိယိုနက်စ်ကိုမြို့အနောက်ဘက်38မိုင်အကွာရှိရွာလေးမှာရဲကပစ်ခတ်တုတ်တင်လိုက်နိုင်ခြင်းဖြစ်ပါတယ်။တရားခံပြီးဖြစ်သူယိုနက်စ်ကိုတွေးလိုက်ရတယ်လို့ယထာဘူတာယုံကရေးတဲ့ဦးနဲ့အခြားပြည်သူတဦးတို့ရဲ့သတင်းပေးချက်အရသိရပါတယ်ခင်ဗျာ။တနင်္ဂနွေလုံးကြုံတွေ့ရတဲ့နှစ်တရာအတွင်းနေပြည်တော်ကိုဒေါ်နယ်ထရန့်အင်ဂျူရောကကြည့်ရှုဆိုတဲ့သတင်းကိုလည်းတင်ဆက်ပေးချင်ပါတယ်။အမေရိကန်ပြည်သူတွေကမနေ့ကကြုံတွေ့ခဲ့တဲ့နေပြည်တော်ကိုကြည့်ရှုခဲ့ကြရပါတယ်။
နှစ်တရာအတွင်းမှာပထမဆုံးဒီကြံမှုကိုအင်ဂျီလိုကနေပြီးတမနာဖြစ်သူကိုရိုင်းလည်းထွက်ကြည့်နေပါတယ်။တမနာဒေါ်နယ်ထရန့်ကဆန်နီဖြစ်သူမန်လာနီယာထရန့်၊တားဖြစ်သူပါရွန်နဲ့အတူအင်ဂျီလိုကထရူမင်လာတာဆောင်ကနေပြီးဒီကြံမှုကြီးရဲ့မျက်နှာနဲ့ထွက်ကြည့်ခဲ့တာဖြစ်ပါတယ်။အမေရိကန်အနောက်ဘက်အော်ရီဂွန်ပြည်နယ်ကနေအရှေ့ပိုင်းတောင်ကာရိုလိုင်းနာအထိတလျှောက်နေရှိလဖြတ်တမ်းပြီးအမောင်တို့ဘုံနဲ့နေကြတဲ့ဖြစ်စဉ်ဖြစ်ပေါ်ခဲ့တာပါ။လုံးလုံးနေကြမှုကိုကြည့်ဖို့အတွက်တန်ပေါင်းများစွာသောပြည်သူတွေဟာနေကြလို့အမောင်ဖုံးလန်းမှုဖြစ်မဲ့အနေမျိုးစီကြိုးရင်းလာရောက်နေကြတာဖြစ်ပြီးအကာအကွယ်မျက်မှန်နဲ့ကြည့်ရှုခဲ့ကြပါတယ်။အမေရိကန်အနေမှ48ပြည်နယ်မှာအခုနေဒီကြမှုကို38နှစ်အတွင်းမှာပထမဆုံးအကြိမ်တွင်တွေ့ရတာဖြစ်ပြီးကမ်းခြေဒေသအနေတွေအတွက်တော့1981ခုနှစ်ကစပြီးနှစ်ပေါင်း99နှစ်တွင်မှပထမဆုံးတွေ့ကြုံရတာဖြစ်ပါတယ်။နေစကြတာကအော်ရီဂွန်ပြည်နယ်မှာဒေသစံတော်ချိန်10:16မိနစ်မှာစတင်ဖြစ်ပေါ်ခဲ့တာပါ။ကမ်းခြေတွေနဲ့မြို့တွေမှာနေကြတာကိုကြည့်ရှုသူတွေအများကြားရှိနေပြီးလကနေရှိကလုံးလုံးဖုံးကွယ်ပိတ်စည်းထားတဲ့နေပြည်ချက်မှုကြာနေတာအချိန်2မိနစ်ကြာနေခဲ့တာဖြစ်ပါတယ်။အားလုံးသတင်းတစ်ပုဒ်ကိုလည်းတင်ဆက်ပေးချင်ပါတယ်။ပရီးမီးယားလိဂ်ဂိုး200ပြည့်ခဲ့လို့မန်ယူပရိသတ်တွေပျော်ရွှင်လိမ့်မယ်လို့အသေးအချာပြောရေးကြောင်းရွန်နီပြောလိုက်တဲ့သတင်းမှာတပတ်တကူးစီတည်ကြခဲ့ကြတဲ့မန်စီးတီးနဲ့အဲဗာတန်တို့ရဲ့ပွဲစဉ်မှာအဲဗာတန်တိုက်စစ်မှုရွန်နီကအဖွင့်ဂိုးကိုသွင်းယူပေးနိုင်ခဲ့တာကြောင့်ပရီးမီးယားလိဂ်မှာဂိုး200ပြည့်သွင်းယူနိုင်တဲ့ဒုတိယမြောက်ကစားသမားဖြစ်လာခဲ့ပါတယ်။ရွန်နီကပွဲချိန်35မိနစ်မှာအဲဗာတန်အသင်းအတွက်အဖွင့်ဂိုးသွင်းယူပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်ရွန်နီဟာအင်္ဂလန်တိုက်စစ်မှုအလန်ရှီးရားရဲ့နောက်ပရီးမီးယားလိဂ်မှာဂိုး200သွင်းနိုင်တဲ့ဒုတိယမြောက်ကစားသမားဖြစ်လာခဲ့ပါတယ်။ဘလက်ဘန်နဲ့နယူကာဆယ်တိုက်စစ်မှာအလန်ရှီရာဟာလိဂ်တွင်ကို260အထိသွင်းယူထားတာကြောင့်ရွန်နီအနေနဲ့အလန်ရှီရာကိုလိုက်မိဖို့အတွက်တော့အများကြီးကြိုးစားရအောင်မှာဖြစ်ပါတယ်။ပရီးမီးယားလိဂ်ဂိုး200ပြည့်သွင်းယူနိုင်ခဲ့တဲ့အတွက်တော့ဝမ်းမြောက်ဂုဏ်ယူမိတယ်လို့ရွန်နီကဆိုပါတယ်။ရနီယာအေဗာဒန်အသင်းရဲ့ပရီးမီးယားလိဂ်အဖွဲ့ပွဲစဉ်နှစ်ပွဲမှာနှစ်ဂိုးသွင်းယူပြီးခြေစွမ်းပြလျက်ရှိနေပါတယ်။ဒါကြောင့်အင်္ဂလန်လယ်ရွေးစင်အသင်းမှာပြန်လည်ရွေးချယ်ခံရဖို့လည်းမျှော်လင့်နေတာဖြစ်ပါတယ်။အေဗာဒန်အသင်းဟာရီမန်ချက်ကြီးပါတဲ့အသင်းဖြစ်ကြောင်းနဲ့အင်္ဂလန်နီးပြဆောက်ကိနဲ့တွေးဆဆွေးနွေးခဲ့ကြကြောင်းလည်းရနီကဆိုခဲ့ပါတယ်။အသက်32နှစ်အရွယ်ရှိရနီဟာလိဂ်သွင်းကို200သွင်းယူနိုင်ဖို့ပွဲပေါင်း462ပွဲကစားခဲ့ရပါတယ်။ရွန်နီယာညာချီနဲ့156ဂိုး၊ဒဲချီနဲ့23ဂိုးခေါင်းတိုက်ပြီး22ဂိုးသွင်းယူခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးမြစီမာရဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကိုတင်ဆက်ပေးကြပါမယ်။ပထမဆုံးတင်ဆက်ပေးမှာကတော့မြစီမာအမျိုးသမီးအစီအစဉ်ပါ။တန်ငယ်မရိမှုတွေများပြားလာတဲ့အညာသူတို့အတွက်တရားရေးဆိုင်ရာစီရင်တွေအပါအဝင်လိုအပ်တဲ့နေရာမှာကူညီပေးဖို့ရန်မုံမီတရက်ကိုအမျိုးသမီးကွန်ရက်မြန်မာကတည်ထောင်လိုက်ပါရဲ့။အပြည့်အစုံကတော့ကောင်းထက်ဆန်ကတင်ဆက်ပေးပါပါ။ကလင်းငယ်တွေအဓမ္မပြုကျင့်ခံရမှုတွေအကျံဖတ်ခံရမှုတွေများပြားလာတာကြောင့်တရားရေးဆိုင်ရာစရိတ်တွေအပါအဝင်လိုအပ်တဲ့အကူအညီတွေပေးဖို့ရန်ပုံငွေတရက်ကိုအမျိုးသမီးအဖွဲ့များကွန်ရက်မြန်မာ WON ကတည်ထောင်လိုက်ပါတယ်အဓိကလောက်တာတော့အန်ဒရိုးဆန္ဒဖေးမှနှလုံးသားအလှဆိုရန်ပုံငွေထူထောင်ပွဲလေးပေါ့အဲ့ထူထောင်ပွဲလေးကအဓိကတော့အန်ဒရိုးပေါ့နော်ရစ်လောက်ခံရတဲ့ကလေးငယ်တွေပေါ့အများစုပေါ့အဲ့အများစုကအန်ဒရိုးဆင်းရဲတယ်လေဆင်းရဲတော့တရားရေးစိတ်မတက်နိုင်ဘူးပါရဲ့ဥပမာအဓိကအန်ဒရိုးဒီရစ်အမှုဆိုလို့ရှိရင်ရဲအရေးပိုင်တဲ့အမှုပေါ့နော်တကယ်လို့မတိုင်မဲထိန်ချန်ထားရင်တောင်မှအဲ့အမှုကအန်ဒရိုးကဘယ်လိုပြောမလဲတရားပြန်တရားဆွဲလို့ရတယ်လေဒါပေမဲ့အခြေအနေရအခုဖြစ်အခြေအနေရကြတော့အန်ဒရိုးဘယ်လိုဖြစ်နေလဲဆိုတော့ဟိုအောက်မှာပဲပြီးသွားတယ်ပြီးသွားတဲ့အခါကျတော့ဒီမှုတွေကပြက်ပြောက်သွားတယ်ဟုတ်ပါတော့အန်တီတို့အမျိုးသမီးငယ်လေးကလေးငယ်လေးတွေကတားကောင်တွေဖြစ်လာတာပေါ့နော်အဲ့တော့သူတို့ရဲ့ဘဝတဘဝလုံးကလည်းဒဏ်ရာတွေစိတ်ဒဏ်ရာတွေနဲ့လူရောမတိုးဝင်ဘူးဖြစ်နေတယ်အဲ့လိုဖြစ်နေတဲ့ဟာတွေအန်တီတို့ကုညီချင်တယ်ပေါ့အဓိကတော့ဩဂုတ်လ12ရက်နေ့ကကျင်းပခဲ့တဲ့ WON ရဲ့ကိုးချိန်မြောက်နှစ်ပတ်လည်နေ့မှာအဓိကအကြောင်းအရာဖြစ်ဒီရမုံငွေကိုမိတ်ဆက်အတည်ပြုလိုက်တာလည်းဖြစ်ပါတယ်ကိုကြီးချင်းနဲ့ပြီးတော့အန်ဒရွတ်တိုင်းပြည်မှာဒီအကျန်းဖက်မှုမျိုးစုံအထူးသဖြင့်ခုလက်ရှိဟော့ဖြစ်နေတဲ့ rape case တွေပေါ့နော်အဲ့ case တွေကအရင်တိုးတက်မြင့်မာလာတာတွေကမပြောက်သွားဘဲနဲ့ဒီအမျိုးသမီးတွေအတွက်တရားမျှတမှုရှိရမယ်အန်ဒရွတ်ဆိုလိုချင်တာဒီတရားမျှတမှုတရားရေးစီရင်ရေးအဘက်တွေမှာပါအန်ဒရွတ်ပြည်မှာတတရရှိအောင်အန်ဒရွတ်ပတ်မိုးမယ်ပေါ့ဒီအမျိုးသမီးတွေရုပ်ကြိုးပြအစီသွားဖို့ရှိတယ်စကားယူလက်ကျဲနောက်တစ်ခုပါလဲဆိုရှိသေးတယ်
ကျွန်တော်တို့အမှုတစ်ခုဖြစ်ပြီဆိုလို့ရှင်တရားရုံးသွားဖို့ကုန်ကြစီအဲ့ကုန်ကြစီအခက်ခဲရှိကုန်ကြစီမတက်နိုင်ဘူးတရားရင်ဆိုင်ရတဲ့ကာလတွေတည်းမဟုတ်ပဲသူတို့ရဲ့လိုအပ်ချက်ပေါ်မူတည်ပြီးစိတ်ပိုင်းရုပ်ပိုင်းဆိုင်ရာတွေကိုကူညီသွားမှာပါ2015-2016 ခုနှစ်ကဂျမားရင်ဝင်ကြီးဌာနကကောက်ယူထားတဲ့မြမလူနေမှုဘဝနဲ့အချက်အလက်စစ်တမ်းမှာမြမနိုင်ငံကအမျိုးသမီး9ဦးမှာ2ဦးကရုပ်ပိုင်းဆိုင်ရာအကြမ်းဖက်မှုကိုခံနေရတယ်လို့ဆိုပါတယ်။ဒါ့အပြင်မှာအိမ်တော်ရှိအမျိုးသမီးတွေဟာအိမ်တွင်းအကြမ်းဖက်မှုကို68ရာခိုင်နှုန်းခံစားနေရတယ်လို့ပါရှိပါတယ်။ကူညီတောင်းတဲ့သူတွေရဲ့ case တွေကိုကျမတို့ comedy ကနေပြီးတော့တေချာလေးလာသုံးသပ်ပြီးတော့ဘလို့ကူညီပေးတင်တယ်လဲဆိုတာကိုဆုံးဖြတ်ပါမယ်။အဲ့ဒီအပေါ်မှာမူတည်ပြီးတော့မှသူကဥပဒေပိုင်းဆိုင်ရာအရာရှင့်နေလိုအပ်တာလား၊သို့မဟုတ်ရင်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကျန်းမာရေးအတွက်ကူညီလိုအပ်တာလား၊ခိတ္တနာခိုရာလိုအပ်တာလားကိုဆုံးဖြတ်ပြီးတော့မှအဲ့ဒီအပေါ်မှာငွေကြေးပမာဏသတ်မှတ်ပြီးတော့ကျမတို့ကူညီပေးဖို့စဉ်းစားထားပါတယ်။အကြမ်းဖက်မှုတွေကိုတွေ့ကြုံရသူတွေအနေနဲ့အကူအညီတောင်းခံခြင်းရနော်။အမျိုးသမီးအဖွဲ့များကွန်ရက်မြန်မာရဲ့ဖုန်းနံပါတ်တွေဖြစ်တဲ့39943233235 39963969539 39953394340တို့ကိုဆက်သွယ်နိုင်ပါတယ်ဒီနေ့စီစဉ်ကိုတော့ဒီမှာပဲညနာချင်ပါတယ်အခုဆိုတော့ August 22ရက်နေ့ရဲ့နောက်ဆုံးရသတင်းလေးနဲ့စိတ်ဝင်စားဖွယ်ရာစီစဉ်ကောင်းတွေကိုတင်ဆက်ပေးခဲ့တာပါဒီလိုနောက်ဆုံးရသတင်းလေးနဲ့စိတ်ဝင်စားဖွယ်ရာစီစဉ်တွေကို www.myesima.com နဲ့www.myesima.tv လို့မှာဝင်ရောက်ကြည့်ရှုနိုင်နေပြင်မြစီမရဲ့ Facebook စာမျက်နှာမှာလည်းဖတ်ရှုနိုင်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်တယောက်ချင်းတီကိုကျေးဇူးအထူးပဲတင်ရှိပါတယ်။ပရိသတ်များအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ။